မင်္ဂလာပါရှင်အခုကွန်မန့်မှာမေးထားတယ်မိကုန်းလေးတစ်ခုကိုကျွန်မပြန်ဖြေပေးပါမယ်ဒီပု္ပ္ပာလေးကိုဒီမိကုန်းလေးကိုပေါ့နော်ဒီသင်ခန်းစာလေးကိုကျွန်မတင်မှုပါတယ်ဒါပေမဲ့အခုအရန်ဟိုဟာလေးလည်းကြာသွားပြီလနေလည်းကြာသွားပြီဆိုတော့ပြန်ရှာရမှာဆိုလို့ကျွန်မအစ်စ်ပြန်ရိုက်ပြီးတော့ပြန်တင်ပေးတာပါအခုကြားမဘယ်လိုခွဲမလဲတဲ့စာရိုက်ထားတယ်လူနာမည်ရိုက်ထားတယ်ကြားမဘယ်လိုခွဲမလဲဟုတ်ပါပြီကျွန်တော်တို့ကြားမခွဲမယ်ဆိုလို့ရှိရင်နော် miss နော် misses ပြီးလို့ရှိရင် master ပေါ့နော်အဲ့လိုမျိုးအစားရှိတဲ့ဖြင့်အင်္ဂလိပ်လိုရိုက်ချင်တော့အဲ့လိုမျိုးနဲ့ခွဲကြည့်ပြီးတော့ခွဲမှာပေါ့နော်ကျမတို့မြန်မာလိုမှာကြတော့လေနာမည်တွေမှာဆိုလို့ရှိရင်တိုင်းရင်းသားတွေအများကြီးရှိတဲ့အတွက်ကြောင့်မလို့မောင်တို့စလိုင်းတို့စောတို့စတို့နော်ဆိုင်းတို့အဲ့လိုမျိုးတွေကိုကြည့်ပြီးတော့အဲ့လိုမျိုးတွေကိုကြည့်ပြီးတော့သူတို့နာမည်မှာပါတဲ့ဘယ်ဘက်မှာပေါ့နော်နာမည်စလုံးရဲ့အစတွေကြည့်ပြီးတော့ကျမတို့ကြားမှခွဲမှာပါအဲ့တော့ဘယ် function ကိုသုံးပါလဲဆိုတော့if နဲ့ if function လေးနဲ့ or function လေး or ပေါ့နော် or function လေးကိုသုံးပြီးတော့ကြားမှခွဲပါမယ်ဟုတ်ပြီအဲ့တော့ကြားမှခွဲတယ်ဆိုတော့ formula တစ်ခုပဲဒီတော့ equal ဆိုတော့ညီညာချင်းလေးစရိုက်လိုက်မယ်ဟုတ်ပြီကျမတို့ကဘယ်ကွက်ကိုဘယ်ဒီ column ကိုယူပြီးတော့ကြည့်မှာလဲဆိုတော့ဒီပေါ့နော် B cell ကွက်ကိုယူပြီးတော့ကြည့်မှာပါဟုတ်ပြီအဲ့တော့ညီညာချင်းပေါ့နော်ညီညာချင်းလေးအရင်ရိုက်လိုက်မယ်ပြီးလို့ရှိရင် if ပေါ့နော် if function ကိုသုံးမယ်ပြီးလို့ရှိရင် or ဒီနာမည်ဒီစလုံးတွေမဟုတ်လို့ရှိရင်အခြားစာလုံးတစ်ခုဒီစလုံးတွေမဟုတ်လို့ရှိရင်ကြာပေါ့နော်ဒီစလုံးတွေကိုမတွေ့ဘူးဆိုလို့ရှိရင်မပေါ့နော်အဲ့တော့ or ပေါ့ဒီစလုံးသို့မဟုတ်ဆိုတဲ့အတွက်ကြောင့်မလို့ or လို့အလွယ်ကူမှတ်ထားမယ်ပြီးလို့ရှိရင်ဆဲခွက်ရဲ့ဘယ်ဘက်မှာရှိတဲ့စာသားကိုကြည့်မယ်ပေါ့နော် left left เนาะဘယ်ဘက်မှာရှိတဲ့စာသားကိုကြည့်လိုက်မယ်ပြီးတော့လို့ရှိရင် left green စမယ်ပြီးရင်ဘယ်ဟာကိုကြည့်မှာလဲဆိုတော့အခုဆိုတော့ B2 ဆဲခွက်ကိုကြည့်မှာလေအဲ့တော့ B2 ဆဲခွက်ပြီးလို့ရှိရင် comma မောင်ဆိုတော့မောင်ဆိုတဲ့စလုံးဆိုတော့တဝေထိုးမရေးချ if ပေါ့နော်အဲ့တော့၅လုံးရှိမယ်အဲ့တော့5ပေါ့နော်၅လုံးရှိတော့5အဲ့ဒီ5 ၅လုံးရှိတဲ့စာသား၅လုံးကိုစစ်လိုက်မယ်စစ်လိုက်တဲ့အခါကျလို့ရှိရင်ညီညာချင်းဘာနဲ့တူနေမလဲဆိုတော့တဝေထိုးမရေးချ if เนาะမောင်ပေါ့မောင်ဆိုလို့ရှိရင်စာသား၅လုံးရှိရလေအဲ့လိုမျိုးတွေ့နေမယ်ဆိုလို့ရှိရင်เนาะတစ်ဖြတ်ပြီးတော့လို့ရှိရင် left left เนาะဆဲရဲ့ဘယ်ဘက်ကိုပဲဆက်စစ်မယ်ညာချင်းဘာကိုစစ်မှာလဲဆိုတော့ဒီ B2 ဆဲကွက်ကိုပဲစစ်မှာcomma ဘာလဲဆိုတော့အဲ့ B2 ဆဲကွက်ကစလုံးဘယ်နှလုံးကိုစစ်မှာလဲဆိုတော့ slime เนาะ slime ဆိုတော့ slime ဆိုတဲ့နာမည်ရှိရလေslime ဆိုတဲ့အဲ့လိုပေါ့ယောက်ျားလေးနာမည်အရှိမှာ slime ဆိုတဲ့စတဲ့တိုင်းရင်းသားရှိရဆိုတော့ slime ဆိုတော့စလာလုံးကြည့်ရင်6 if ဝိဆန်လုံးပါဆိုတော့9လုံးเนาะဟုတ်ပြီပြီးသားလို့ရှိရင်အဲ့ဒီ9လုံးကဘာဖြစ်မှာလဲဆိုတော့ဟိုဟာလေးနဲ့ open inverted close inverted လေးကချရိုက်မယ်เนาะslime ဆိုတဲ့စာဖြစ်ကြမယ်ဒါကစလုံးပေါင်းလေးမှန်မယ်ဒီမှာရိုက်ထားတဲ့စလုံးပေါင်းနဲ့အဲ့ B2 ဆဲကွက်မှာရိုက်ထားတဲ့စလုံးပေါင်းတွေကတူရမှာပေါ့နော်အဲ့လိုမှန်မှထွက်မှာဒီကားလို့ရှိရင်ထပ်စစ်မယ် left left ဘယ်ဘက်ကဆဲကွက်ကိုပဲဗာလဲဆိုတော့ B2 ဆဲကွက်ကိုပဲစစ်မှာဒီကားလို့ရှိရင်ဗာလဲဆိုတော့စောနော်တဝေထိုးစာလုံးရေးချစောဆိုတော့3လုံးရှိရမယ်နော်အောက်ပြီး3ဒီကရင်ခွေးလေးပိတ်မယ်အဲ့ဒီ3လုံးကဘာလဲဆိုတော့တဝေထိုးစာရေးချစောဆိုတဲ့စာဖြစ်ကြမယ်အခုကျွန်မရိုက်ထားတဲ့ semi colon လေးတွေ open inverted close inverted ကလေးတွေ green လေးတွေကမှန်နေရမယ်နော်ပြီးလို့ရှိရင် comma ပေါ့နော်နောက်တစ်ခုက left left ဘယ်ဘက်မှာရှိတဲ့ဆဲကွက်ရဲ့ဘယ်ဘက်မှာရှိတဲ့စာသားတွေကိုပဲပြန်စစ်မှာဘာလဲဆိုတော့ B2 ဆဲကွက်မှာရှိတဲ့စာကိုပဲစစ်မှာ commaတော့ကြတလုံးနဲ့ပဲရှိတဲ့စာကိုစစ်မယ်ဘာလဲဆိုတော့စပေါ့နော်ညီညာချင်းစဆိုဟိုတိုင်းရင်းသားနာမည်မှာစပါတာလေးရှိရလေပြီးတော့လို့ရှိရင် left left ဘယ်ဘက်မှာပဲနောက်ခါပါလဲဆိုတော့ sign ဆိုတဲ့နာမည်ရှိ sign ဆိုတော့ရှမ်းတိုင်းသားရေဆိုလို့ရှိရင် sign နဲ့စမယ်ထင်တယ်နော်ပြီးတော့လို့ရှိရင်ဘယ်ဘက်ကစာကိုပဲပြန်စစ်မယ် B2 ဆဲကွက်ကိုပဲစစ်မယ်ပြီးရင် sign ဆိုတော့စလုံးကြီးတင်တစ်ချောင်းတိုင်း if ဝိဆန်နှလုံးပါအောင်နော်အဲ့ဆို6လုံးရှိရမယ်နော်ဟုတ်ပြီ6လုံးရှိမယ်ဒီ6လုံးကဘာလဲဆိုလို့ရှိရင် sign ပေါ့နော်စလုံးကြီး6တိုင်းဝိဆန်နှလုံးပါ sign ပြီးတော့လို့ရှိရင်ခွင်းလေးပိတ်လိုက်မယ်ရှင်ပြီးရင် comma ပေါ့နော်ဟုတ်ပြီအဲ့ဒီB2 ဆဲကွက်ကလေးရဲ့နော်အစမှာဘယ်ဘက်အစမှာဒီစလုံးလေးတွေကိုကျွန်မမောင်တို့စလိုင်းတို့စောတို့စတို့ဆိုင်းတို့ဆိုတဲ့နာမည်လေးတွေစလုံးလေးတွေပါလာခဲ့လို့ရှိရင်ကျွန်မတို့ကြားနော်ယောက်ျားလေးအဖြစ်ကြားအဖြစ်သတ်မှတ်မယ်ပြီးလို့ရှိရင်တကယ်လို့အဲ့ဒါမှမပါလာခဲ့ဘူးဆိုရင်ဆိုတော့ comma ပေါ့နော်
မလို့တတ်မှတ်မယ်ပြီးလို့ရှိရင်ခွင်းလေးပြန်ပြီးတော့ပိတ်လိုက်မယ်နော်ဟုတ်ပြီကျမတို့ဒီမှာကြည့်ရမရှင်းလို့ရှိရင်ဒီ formula ဘာလေးမှာကြည့်လိုက်မယ်နော်တကယ်လို့ဒီဘယ်ဘက်မှာရှိရပေါ့နော်ဒီဆဲကွက်ကလေးရဲ့ဘယ်ဘက်မှာရှိငါးလုံးမြောက်ကိုစစ်လိုက်မယ်မောင်လို့တွေ့မယ်ဘယ်ဘက်မှာရှိရဆဲကွက်ကလေးရဲ့ခုနှစ်လုံးမြောက်ကိုစစ်မယ်စလိုင်းလို့တွေ့မယ်ဘယ်ဘက်မှာရှိရဆဲကွက်လေးရဲ့သုံးလုံးမြောက်ကိုစစ်မယ်စောလို့တွေ့မယ်ပေါ့နော်နောက်တစ်ခါစာလုံးရဲ့ဆက်စာချင်းမှာစဆိုတဲ့စလုံးလေးကိုတွေ့မယ်စာလုံးရဲ့ဆက်စာချင်း6လုံးမှာ sign ဆိုတဲ့စလုံးလေးကိုတွေ့မယ်အဲ့ဒီလိုတွေ့ခဲ့ရင်တဲ့ကြားလို့သတ်မှတ်မယ်အော်ပေါ့နော်အဲ့လိုမှမဟုတ်ခဲ့ရင်တဲ့မလို့သတ်မှတ်မယ်အဲ့ဒါလေးကိုကော်မာပြီးလို့ရှိရင်မဟုတ်ခဲ့လို့ရှိရင်ဆိုတဲ့ဟာတဲ့ဒီဒိတ်ပဲလေးနော်ဒီဒိတ်ပဲလေးရိုက်ထားတာပြီးရင်ခွင်းလေးပိတ်လိုက်မယ်အန်တာလေးခောက်လိုက်မယ်အခုဆိုတော့မောင်နိုင်လင်းဆိုတော့ဒါကယောက်ျားလေးဆိုတော့ကြားလို့ပေါ်တယ်ပေါ့နော်โอเคဟုတ်ပြီအဲ့ဒါဒီကျွန်မ copy ကူးလိုက်မယ် copy ကူးလိုက်တဲ့ဆိုရင်ဒီမှာ maximum ဆိုတော့မပေါ့နော် slide မအောင်ဆိုတော့ကြားပေါ့အဲ့လိုမျိုးနီးလေးနဲ့ဒါကျွန်မတို့ကကြားတွေမတွေကိုformula လေးထည့်ပြီးတော့လုံးဝလွယ်လွယ်ကူကူခွဲခြားလို့ရှာပါတယ်